Mindat ဖြစ်ပါ रे ခင်ဗျာ ကျွန်တော်တို့အကတော့လုံယူပွဲတို့ပွဲလန်းတပင်မှာလဲကျွန်တော်တို့ကတယ်နတ်ဆိုးတွေမောင်းထုတ်တဲ့နေရာမှာလဲကတယ်အခုတော့မြန်မာပြည်မကောင်းဆိုးဝါးတွေဒီကနေမောင်းထုတ်ကြရအောင်